Okay, hello, Mingalaba. Today's video is about ကျွန်တော်ဒီနေ့ဗီဒီယိုလေးမှာကြတော့ကျွန်တော်တို့အဖွဲ့ပြီးရဲ့လားကြော်ညာလေးတစ်ခုရက်ခဲ့ပါတယ်အဲ့တော့ကြော်ညာကိုကျွန်တော်ကြော်ညာကြောင့်ကျွန်တော်ဘာလို့ခုလိုပြောနေရလဲဆိုတော့ဒီကြော်ညာလေးရဲ့ထူးခြားတယ်ပါဒီကြော်ညာလေးကဘာလို့ထူးခြားလဲဆိုတော့ဒီကြော်ညာလေးကကြည်လိုက်ရင်စေစက္ကန့်ကျော်ကျော်သာဝင်ရှိတယ်ဒါမဲ့ကျွန်တော်အဲ့ကြော်ညာလေးကိုရိုက်တဲ့အခါကျတော့၃ရက်စားရရခဲ့
ကျွန်တော်အကြိုက်ကောအပန်းရကြတော့အဲ့လိုသူကနေပြီးတော့ခုံလိုက်တာအင်ဂျီလေးဖြစ်သွားတယ်အေးအင်ဂျီလေးကနေပြီးတော့တတ်ဝင်လှူချပြီးတော့အင်ဂျီရဲ့အားကြီးကိုသူတို့ကကြတယ်ဗောကတော့ကျွန်တော်အဲ့တော့ကျွန်တော်အဲ့အောင်ဘယ်လိုရိုင်လဲကျွန်တော်ပြောပြချင်ပါတယ်ဒါပေမဲ့ကင်မရာသမားတွေ filmmaker ရောက်တည်မှာပါကျွန်တော်တို့ကဒီဆောက်ငယ်ငယ်တော့ဆောက်ရှိတယ်ဆောက်လေးဗောနော်အဲ့ဆောက်မှာကျွန်တော်ကတ်တုံးပုံလေးဆွဲမယ်ဆွဲပြီးတော့အဲ့ဆောက်လေးကိုဆိုရဆွဲလိုက်ရင်အဲ့ဆောက်အဲ့ပုံလေးကအတက်ဝင်ပြီးဖြစ်ပြီးလမ်းလျှောက်တာတွေမှာဖြစ်လာပါတော့အဲ့သဘောတရားကိုယူပြီးတော့ကျွန်တော်တို့ကလည်းအင်ဂျီလေးတွေကိုကျွန်တော်ကအဲ့ဆောက်ဆာရွယ်လေးနေရာမှာကျွန်တော်ကဓာတ်ပုံထားလိုက်ပြီးဆိုပါပြီဥပမာကျွန်တော်တို့ကအင်ဂျီလေးကိုဒီလိုမျိုးလှုပ်တာလေးကဒီပုံရိုက်မယ်ဒီလိုမျိုးလှုပ်အဲ့လိုနောက်ဓာတ်ဒူရပုံတက်တရပုံအဲ့လိုပုံလေးတွေအများကြီးရိုက်ပြီးတော့ကျွန်တော်တို့ဆက်လိုက်တဲ့အခါကျရင်ဓာတ်ပုံလေးစုလိုက်တော့ကျွန်တော်တို့ဟိုတက်ဝင်လှုပ်ရှားရဲ့အင်ဂျီလေးကိုပြောပါမယ်နော်အဲ့တော့ကျွန်တော်တို့စဉ်းစားမှာပေါ့ဒီကြော်ညာလေးမှာအင်ဂျီခံရ5စက္ကန့်တော့ပါတယ်အဲ့5စက္ကန့်ကိုကျွန်တော်တို့ဘလိုမျိုးရရလဲဆိုတော့ကျွန်တော်နည်းနည်းပြောပြချင်ပါတယ်ပြောပြချင်တာတော့ကျွန်တော်ပြလိုက်ပါမယ်ချက်ကြည့်ကြည့်ပါဦး9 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 9ကိုစော်တော့တင်ပါပါကျွန်တော်ဒီထက်ပို့ပြီးတော့ကျွန်တော်ပြောချင်တဲ့အကြောင်းအရာကြတော့ကျွန်တော်ဒီဗီဒီယိုမှာပါဝင်ခဲ့တဲ့လူတွေကျွန်တော် credit ပေးနေပါတယ်ဘာဖြစ်လဲဆိုတော့အရင်ဆုံး number 1ကတော့ကျွန်တော်ဒီလိုမျိုး project ကြီးကြီးမားမားတစ်ခုလုပ်မယ်ဆိုတော့ကျွန်တော်တယောက်တည်းလုပ်လို့မရပါဘူးအဲ့မှာကျွန်တော်အဖွဲ့ကလူတွေအများကြီးကျွန်တော်ညာလုံးကကူညီရဲပြီးတော့အမှအကုန်လုံးကဒီခုနကကျွန်တော် time list video လေးမှာတွေ့ခဲ့တဲ့အချိန်ကျွန်တော်တို့ပျော်တယ်ပြက်တယ်ကျွန်တော်ရိုက်တယ်ပေါ့နော်ရိုက်တာကတော့များများပါပျော်တာကနည်းနည်းပါဒါအဲ့ဗီဒီယိုထောက်အားရင် time list video လာရင်အကောင်းဆုံးပဲတစ်ချက်ဒီလိုပါအဲ့တော့တန်းတစ်ခါကျစီဟာยาจะเอาตัวไปเตรียมเตรียมมาเนี่ยเย้ๆอดิชินนี่อดิชินนี่อดิชินนี่ว่าอะไรไม่ได้ว่าพี่อ่ะดิเนี่ยมาแล้วเนี่ยส่งมาชินแล้วเนี่ยไม่ได้หรอกတော့ကလေးကတော့ကလေးရောဟုတ်ใจใจใจแม่ยาดิวะใจอ่ะคนละรอบก็ยောက်ดาวะคุยแม่ยาดิวะใจอ่ะฮะไอ้ย้ายได้ครั้งจ้ะเราจะเราไอ้หีโหต่งนี้ยาซะเราห่มม้วนนี่ติชาลงเนี่ยดาไอ้หีอภัยพี่ว่าเราเราตะชาย้ายได้กันนะวะเนาะชาย้ายได้กันนะจ้ะกอมมาเลียคงไล่တော့အေးဂျိတ်လေးမှာတော့ပြီးချိတ်ပြီးအင်ဂျီတူတာပါကျွန်တော်ဒီကြော်ညာရဲ့ကျွန်တော်ပွင့်ရတဲ့ကျွန်တော်ပြောချင်တဲ့အထိပ်ပြပေါ်လာတော့မသိဘူးဒါပေမဲ့ကျွန်တော်ဗာပြောချင်တာလဲဆိုတော့ကျွန်တော်ကဒီကြော်ညာလေးကအဲအင်ဂျီလေးကအသက်ရှိရပေါ့သူကဟိုကိုဝေးလိုက်တဲ့လူနဲ့သူကအငြင်းရှိတယ်ပေါ့ဗျာအဲကြော်ညာအင်ဂျီကအသက်ရှိရပေါ့အဲ့တော့
ไอ้นั่นเอาไล่ลงไปหมดอ่ะไอ้ตัวทุกเซ็นเตอร์ไลน์น่ะบ่ฮะไอ้แต่ว่าจนเราได้เครดิตไปยินน่ะจ้ะดีจอญาก็อัดดีไปได้โหกูคันบ่เนาะกูคันสอเราจนอชาอีวีมาแล้วจนตัวแมชชีนไปกูเลยไอ้တော့အကုန်လုံးဒီဗီဒီယိုတွေကြိုက်မိတယ်မှာလေအဲ့တော့နောက်ဆုံးတစ်ခါတော့အနေနဲ့ပြန်ကြည့်ကြည့်လိုက်ပါအောင်အဲကျွန်တော် conclusion ပြောချင်တာကတော့အဲ့လိုမျိုးကိုယ့်ရဲ့ product တွေပါရိုက်ချင်ရင်ကျွန်တော်တို့ cinema by production ကိုဟာ cinema by production ကိုဆက်သွယ်လို့ရပါတယ်ဘာတွေတော့အဲ့လိုမျိုး product တွေရိုက်ချင်နေဆိုရင်ကျွန်တော်တို့ cinema by production ကိုဆက်သွယ်လို့ရပါတယ်ကျွန်တော်ကနေပြီးတော့ဟာပေါ့ဟိုဘာလဲကျွန်တော်လည်းတက်တစ္ဆာလူငယ်ပဲဆိုတော့ဒီလိုကိုယ့်ရဲ့ product ကပေါ့နော်အရင်နာမည်မကြီးသေးဘူးကိုယ်က person နဲ့မတက်နိုင်ဘူးဒါပေမဲ့ကြောင်ညာကောင်းလို့ရှင်နေဆိုကျွန်တော်တို့ကိုတက်နိုင်တဲ့ပတ်စံပုံမှန်တော့ဟိုပြီးကျွန်တော် range ကိုညှိပြီးကျွန်တော်ရိုက်ပေးပါတယ်အဲ့တော့ကျွန်တော် cinema by cinema by key production ကိုရရဲ့ဆက်နေလိုက်ပါကျွန်တော်ဇီးလေးရှော်ပေးပါတယ်အားလုံးပဲ covid 19 and yani ကျွန်းပါလေဒီ video လေးကိုနောက်ဆုံးတစ်ခါလောက်ပြန်ကြည့်ကြည့်လဲပါအောင် India Boom.